အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Microsoft Excel မှာ Filter အသုံးပြုနည်းသင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ Filter ဆိုတာကတော့ကိုကြည့်ချင်တဲ့ data တွေကိုအသေးစိတ်စစ်ထုတ်ပြီးတော့ကြည့်လို့ရတဲ့ setting လေးဖြစ်ပါတယ် Okay အဲ့တော့ကျွန်တော် Filter အသုံးပြုမယ်ဆိုရင်ကျွန်တော်ဒီအပေါ်ဆုံးက data tab ထဲကိုကျွန်တော်ဝင်လိုက်မယ်နော် Okay ဝင်ပြီးရရင်ကျွန်တော်တို့ဒီမှာ Filter ဆိုတာရှိရပါတော့โอเคအဲ့တော့ကျွန်တော်ဒီမှာဇာတ်ထဲမှာ click တစ်ချက်ထောက်လိုက်မယ်နော်ကျွန်တော် filter အသုံးပြုမဲ့ဇာတ်ထဲမှာ click တစ်ချက်ထောက်လိုက်မယ်ပြီးရင်ကျွန်တော်ဒီ filter လေးကိုကျွန်တော်နှိပ်လိုက်မယ်နော်โอเคနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကြည့်လိုက်ပါနော်ဒီခေါင်းစဉ်လေးတွေမှာမြားကောင်းလေးပေါ်လာတာကိုကျွန်တော်တွေ့ရမယ်နော်โอเคကျွန်တော်ဒီမှာခေါင်းစဉ်လေးမှာအကုန်လုံးမြားကောင်းလေးပေါ်လာတာကိုကျွန်တော်တွေ့ရမယ်ဒါကျွန်တော် filter ကိုအသုံးပြုလိုက်တာပါနော်အဲ့တော့ကျွန်တော်ဒီ column လေးကဒီမြားကောင်းလေးကျွန်တော်နှိပ်ကြည့်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီနေရာမှာဥပမာကျွန်တော်တို့ကကြော်တယောက်တည်းပဲကျွန်တော်ကြည့်နေတယ်အဲ့တော့ကျွန်တော်ဒီမှာ select all ဆိုတော့ကျွန်တော်ဖြုတ်လိုက်မယ်နော် select all ဆိုတော့ဖြုတ်လိုက်မယ်ဆိုရင်ဒီမှာ selection တွေအကုန်ပြုတ်သွားပြီเนาะကျွန်တော်ကကြော်တယောက်တည်းကြည့်နေတာဖြစ်တဲ့အတွက်ကြော်ကိုကျွန်တော် select ပေးလိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာကြော်နဲ့ပတ်သက်တဲ့ data တွေပဲကြာလာတာကိုကျွန်တော်တွေ့ရမယ်เนาะဒါဆိုရင်သူရောင်းထားတဲ့ product တွေကြာလာမယ်ကြော်နဲ့ပတ်သက်တာတွေပဲကြာလာမှာပေါ့เนาะ okay အဲ့တော့ကျွန်တော်ဒီမှာကြော်မကြည့်ချင်ဘူးကျွန်တော်ဒီမှာတူကြည့်ချင်တယ်အဲ့တော့ကျွန်တော်ကြောပြန်ဖြုတ်လိုက်မယ်တူ select ပေးလိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ်ဒါဆိုရင်တူနဲ့ပတ်သက်တဲ့ data တွေပဲကြာလာတာကိုကျွန်တော်တို့တွေ့ရမယ်เนาะ okay ဒါလေးကျွန်တော်ပြန်နှိပ်လိုက်မယ်ကျွန်တော်ဒီ filter တွေအသုံးပြုချင်တော့ဆိုရင် clear filter ဆိုတော့ကျွန်တော်နှိပ်လိုက်ပါเนาะအားဒီကျွန်တော်ဒီမှာ filter ကြီးပြန်ပြုတ်သွားပြီပေါ့เนาะ okay ပြီးကျွန်တော်ဒီထဲပြန်ဝင်လိုက်မယ်ကျွန်တော်ဒီနေရာနေလဲကျွန်တော်ရှာလို့ရတယ်ပေါ့เนาะကိုကြည့်ချင်တဲ့ data တွေကိုဒီထဲကနေလဲကျွန်တော်ရှာလို့ရတယ်ဥပမာကျွန်တော်ကဒီနေရာမှာနာမည်တွေအများကြီးဖြစ်နေမှာဆိုရင်ကိုကြည့်ချင်တဲ့နာမည်ကိုရှာပြီးတော့ select ပေးမယ်ဆိုရင်ကြားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကိုကြည့်ချင်တဲ့နာမည်လေးကိုဒီမှာလိုက်ရှာလိုက်မယ်ကြော်โอเคကြော်ကိုရှာချင်တယ်အဲ့တော့ကျွန်တော်ဒီမှာကြော်ဆိုကျွန်တော်ရိုက်ထည့်လိုက်မယ်โอเคနော်ပြီးရင်ကျွန်တော်တို့ okay နှိပ်လိုက်မယ်โอเคအဲ့ကျွန်တော်ဒီမှာကြော်နဲ့ပတ်သက်တာတွေပဲကြာလာပြီပေါ့နော်ဒါကကျွန်တော်လူတွေအများကြီးဖြစ်နေမှာဆိုရင်ဒီ search box ကနေရှာလာတော့ပို့ပြီးတော့မြန်တယ်ပေါ့နော်โอเคအဲ့ဒါကျွန်တော်တို့ဒီမှာ clear filter ပြန်လုပ်လိုက်မယ်နောက်တစ်ခုကကျွန်တော်တို့ tab filter ပေါ့နော်ကျွန်တော်ဒီမှာ product name column ထောက်လိုက်မယ်ပြီးကျွန်တော်ဒီဘက်ကညာကောင်းလေးကျွန်တော်နှိပ်လိုက်မယ်โอเคဒီမှာကျွန်တော် tab filter တွေကိုကျွန်တော်ဝင်လိုက်မယ်နော် tab filter မှာဆိုရင်ကျွန်တော်ဒီမှာ equal ရှိမယ် do not equal ရှိမယ် begin with ရှိမယ် end with ရှိမယ်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်ဒီမှာ equal ပေါ့နော် equal တွေကိုကျွန်တော်ဝင်လိုက်မယ် equal ဆိုတာကျွန်တော်တူညီတဲ့စကားလုံးတွေကိုရှာတာပေါ့နော်ဥပမာကျွန်တော်ကနေရာမှာ laptop ကိုရှာခြင်းတယ် laptop တွေပဲရှာခြင်းတယ်ဆိုရင်ကျွန်တော်ဒီမှာ laptop ဆိုရိုက်ထည့်လိုက်โอเคအဲ့ကျွန်တော်ဒီမှာ laptop နဲ့ပတ်သက်တာတွေပဲကြာလာပြီပေါ့နော်ပြီးနောက်တစ်ခုကကျွန်တော်တို့ test filter နဲ့ပြန်ဝင်လိုက်မယ်test not equal ပေါ့နော် test not equal ကိုကျွန်တော်ဝင်ကြည့်လိုက်မယ် test not equal ဆိုတာကျွန်တော်တို့မမြင်ချင်တဲ့ data တွေကိုခြံခဲ့တာပေါ့နော်ဥပမာကျွန်တော်က laptop ကိုမြင်ချင်ဘူး okay နော် laptop ကိုမြင်ချင်ဘူးဆိုကျွန်တော်ဒီမှာ laptop လေးရိုက်ထည့်လိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ် okay ဒီမှာဆိုရင်ကျွန်တော် laptop နဲ့ပတ်သက်တာကြီးမရှိတော့ဘူးပေါ့နော်ဒီမှာဆိုရင်ကျွန်တော်တစ်ခုချင်းကြည့်လိုက်မယ် okay နော်ဒီမှာဆိုရင်ကျွန်တော် laptop နဲ့ပတ်သက်တာကြီးတစ်ခုမှမရှိတော့ဘူးပေါ့နော်test not equal ဆိုတာကျွန်တော်မမြင်ချင်တဲ့ data တွေကိုခြံခဲ့တာပေါ့နော် okay အဲ့တော့ကျွန်တော်ဒီထဲပြန်ဝင်လိုက်မယ်နောက်တစ်ခုကကျွန်တော်ဒီမှာ begin with end with ပေါ့နော် begin with ဆိုတာကျွန်တော်တို့ရှေ့ဆုံးစကားလုံးတစ်ခုနဲ့ရှာဖွေတာပေါ့နော်end with ဆိုတာကျွန်တော်တို့နောက်ဆုံးစကားလုံးတစ်ခုနဲ့ရှာဖွေတာပေါ့နော်ဥပမာကျွန်တော် begin with ထဲဝင်လိုက်မယ် end နဲ့စတဲ့စကားလုံးတွေကိုရှာဖွေခြင်းနဲ့အဲ့တော့ကျွန်တော် end လို့ရိုက်ထည့်လိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်ပါနော် end နဲ့စတဲ့စကားလုံးတွေပဲကြာလာတာကိုကျွန်တော်တို့တွေ့ရမှာနော်ဒီမှာဆိုရင် laptop battery laptop adapter laptop ပေါ့နော် okay နော် end နဲ့စတဲ့စကားလုံးတွေပဲကြာလာတာကိုကျွန်တော်တို့တွေ့ရမှာနော် okay ပြီးတော့ကျွန်တော်တို့ clear filter ပြန်နှိပ်လိုက်မယ်နော် okay ဒါကကျွန်တော်တို့ test filter အကြောင်းပါနောက်တစ်ခုကကျွန်တော်တို့ number filter ပေါ့နော် number filter ဆိုတော့ကျွန်တော်ဒီနံပါတ်တွေရှိတဲ့ column တွေကိုကျွန်တော်ဝင်လိုက်မယ် amount ဆိုတဲ့ column တွေကိုကျွန်တော်ဝင်လိုက်မယ်ပြီးကျွန်တော်ဒီမှာ number filter ဆိုတာရှိရပါတော့ okay ကျွန်တော်က number column ထောက်လိုက်တာဖြစ်တဲ့အတွက် number filter ဆိုပြီးကျွန်တော်ပေါ်လာပြီเนาะဒီမှာဆိုရင်test column ထောက်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ test filter ဆိုပြီးပေါ်တယ်ပေါ့เนาะကျွန်တော်က number filter number column ထောက်လိုက်တာဖြစ်တဲ့အတွက်ဒီမှာ number filter ဆိုပြီးပေါ်လာပြီဒီမှာဆိုလဲကျွန်တော်တို့အများကြီးပေါ့เนาะကျွန်တော် equal do not equal greater than or equal เนาะဒါမျိုးရှိရပါတော့ဒီမှာလည်းကျွန်တော်တို့အများကြီးအသုံးပြုလို့ရတယ်ဥပမာအနေနဲ့ကျွန်တော်ဒီမှာ greater than or equal to ဆိုတာကျွန်တော်နှိပ်လိုက်မယ် greater than or equal to ဆိုတာကျွန်တော်တို့ဥပမာကျွန်တော်က3000နဲ့3000ထက်ရှိရဲ့အရေအတွက်တွေပဲပြချင်တယ်အဲ့တော့ကျွန်တော်ဒီမှာ3000ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်နော် okay ဒီမှာကျွန်တော်3000ဆိုပြီးရိုက်ထည့်လိုက်မယ်ကျွန်တော်က3000နဲ့3000အထက်ရှိတဲ့အရေအတွက်တွေပဲပြချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ3000ဆိုပြီးရိုက်ထည့်လိုက်မယ်နော် okay ပြီးကျွန်တော် okay နှိပ်လိုက်မယ် okay ဒီမှာဆိုရင်ကျွန်တော်တို့ကြည့်လိုက်ပါနော်ဒီမှာ3000ပြီးကျွန်တော်တို့3000နဲ့
ထက်ရှိရဲ့အရေးအတွက်တွေပဲပြပြရအောင်ကျွန်တော်တို့တွေ့ရမယ်နော်ဒါကကျွန်တော်တို့ greater than or equal ပေါ့နော်ပြီးကျွန်တော်ဒီထဲပြန်ဝင်လိုက်မယ်number fader ထဲပြန်ဝင်လိုက်မယ်နောက်တစ်ခုကကျွန်တော်တို့ less than or equal to ပေါ့နော်ဒါကကျွန်တော်တို့ပြောင်းမယ်ပေါ့နော်ဥပမာကျွန်တော်တို့က3000နဲ့3000အောက်မှာရှိရဲ့အရေးအတွက်တွေပဲပြချင်တယ်အဲ့တော့ကျွန်တော်တို့ဒီမှာ3000ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ် okay ပြီးကျွန်တော် okay နှိပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့3000နဲ့3000အောက်ရှိရဲ့အရေးအတွက်တွေပဲပြပြရအောင်တွေ့ရမယ်နော် okay ပြီးကျွန်တော်ဒီထဲပြန်ဝင်လိုက်မယ် okay ပြီးကျွန်တော်ဒီမှာ top down ကိုကျွန်တော်ပြပြချင်တယ်နော် top down ဆိုတာကျွန်တော်တို့ဥပမာအရေးအတွက်အများဆုံး10ခုပြချင်တယ်ဆိုရင်ကျွန်တော်ဒီမှာ10ဆိုရိုက်ထည့်ပါနော်ဥပမာကျွန်တော်အရေးအတွက်အများဆုံး5ခုပြချင်တယ်ဆိုရင်ဒီမှာ5လို့ရိုက်ထည့်လိုက်ပါနော်ဒီနေရာမှာလည်းကျွန်တော်ရွေးလို့ရတယ်နော်ကျွန်တော်အရေးအတွက်အများဆုံးရွေးမယ်ဆိုရင်တော့ပေါ့နော်အရေးအတွက်အနည်းဆုံးရွေးမယ်ဆိုရင်ပေါ်တွန်ပေါ့နော်ဒီနေရာမှာကျွန်တော်ပေါ်တွန်အရင်ရွေးကြည့်လိုက်မယ်ဒီမှာကျွန်တော်အရေးအတွက်အနည်းဆုံးကျွန်တော်5ခုမဟုတ်3ခုလောက်ပဲကျွန်တော်ကြည့်ချင်တယ်အရေးအတွက်အနည်းဆုံး3ခုကြည့်ချင်တယ်ဆိုရင်ကျွန်တော်3လို့ရိုက်ထည့်လိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ် okay အဲ့ဒါဆိုကျွန်တော်ဒီမှာကြည့်လိုက်ပါနော်ဒီမှာကျွန်တော်အရေးအတွက်အနည်းဆုံး3ခုပြပေးရအောင်ကျွန်တော်တို့တွေ့ရမယ်နော်ဈေးနှုန်းအရေးအတွက်အနည်းဆုံး3ခုပဲပြပေးရအောင်ကျွန်တော်တို့တွေ့ရမယ်နော် okay ပြီးကျွန်တော်ဒီထဲပြောင်းလိုက်မယ်ပြီးကျွန်တော်ဒီမှာ top 10နဲ့ပြောင်းလိုက်မယ်ဒါရဲ့ပြောင်းမယ်ကျွန်တော်အရေးအတွက်အများဆုံး3ခုကြည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ top ကိုရွေးလိုက်ပါတော့ okay ဒီနေရာမှာလည်းကျွန်တော်ဒီမှာ item percent ရှိရပါတော့ဒါလည်းကျွန်တော်တို့ percent နဲ့တွက်ထားတဲ့အရေးအတွက်တွေဆိုရင်ကျွန်တော်ဒီမှာ percent လို့ရွေးလိုက်ပါတော့ကျွန်တော်ကဒါ percent မဟုတ်တဲ့အတွက်ကျွန်တော်တို့ဒီမှာ item ပဲကျွန်တော်ရွေးလိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့အရေးအတွက်အများဆုံး3ခုပဲပြပေးရအောင်တွေ့ရမယ်နော်ပြီးရင်ကျွန်တော်တို့ clear fader ကိုပြန်နှိပ်လိုက်မယ် okay ဒါကကျွန်တော်တို့ number fader ရဲ့အသုံးဝင်ပုံလေးပါနောက်တစ်ခုကကျွန်တော်တို့ date fader အကြောင်းပေါ့နော် date fader ဖြစ်တဲ့အတွက်ကျွန်တော်တို့ date ရှိရဲ့ column ကိုကျွန်တော်ရွေးလိုက်မယ် okay နော်ဒီ column ကိုကျွန်တော်ဝင်လိုက်မယ်ပြီးကျွန်တော်ဒီနေရာမှာကြည့်လိုက်ပါနော်ကျွန်တော်ဒီမှာ date fader ဆိုပြီးကျွန်တော်ပြောင်းသွားပြီနော်ပြီးကျွန်တော်ဒီမှာလည်းအများကြီးရှိရပါတော့ okay tomorrow today yesterday next month this month ပေါ့နော်ဥပမာကျွန်တော်တို့ကနောက်ဆုံးလကိုကြည့်ချင်တယ်အဲ့တော့ကျွန်တော်ဒီမှာ last month ဆိုတာကျွန်တော်ရွေးလိုက်မယ်နော်အခုကကျွန်တော်က12လပိုင်းဖြစ်တဲ့အတွက်ဒီမှာဆိုရင်ကျွန်တော် date ကိုကြည့်လိုက်မယ်ဒီနေရာမှာဆိုရင်ကျွန်တော်12လပိုင်းပေါ့နော်12လပိုင်းဖြစ်တဲ့အတွက်ကျွန်တော်ဒီမှာနောက်ဆုံးတစ်လဆိုတော့ကျွန်တော်ဒီမှာ17လပိုင်းပေါ့နော်ဒါဆိုရင်ကျွန်တော်last month ဖြစ်တဲ့အတွက်နောက်ဆုံးလကိုပဲသူပြပြအောင်ကျွန်တော်တို့တွေ့ရမယ်နော်ဒါဆိုရင်ကျွန်တော်တို့17လပိုင်းနဲ့ပတ်သက်တဲ့ date တွေပဲကြာလာတာကိုတွေ့ရမယ်နော် okay ပြီးရင်ကျွန်တော်တို့ဒီမှာ date fader တွေပြန်ဝင်လိုက်မယ်ဒီမှာလည်းကျွန်တော်အများကြီးရွေးချယ်လို့ရတယ်ပေါ့နော်ဒီမှာဆိုရင် the week ဆိုတာဒီပတ် last week ဆိုတာပြီးခဲ့တဲ့ပတ်ပေါ့နော်ဒါကြီးလည်းကျွန်တော်အများကြီးရွေးချယ်လို့ရတယ်ဒီမှာဆိုရင်နှစ်တွေအများကြီးဆိုရင်ကျွန်တော်တို့မှာ last year this year next year ပေါ့နော်ဒါမျိုးကျွန်တော်ရွေးချယ်လို့ရတယ်ပေါ့နော်ဒီမှာကျွန်တော်နောက်ထပ်ဥပမာအနေနဲ့ကျွန်တော်ဒီမှာ after တဲ့ကိုကျွန်တော်ဝင်ကြည့်လိုက်မယ်ဥပမာအနေနဲ့ကျွန်တော်တို့က10လပိုင်း13ရက်နေ့2023 10လပိုင်း13ရက်နေ့2023နောက်ပိုင်းdate တွေကိုကျွန်တော်ကြည့်ချင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ10လပိုင်း13ရက်နေ့2023ဆိုကျွန်တော်ရိုက်ထည့်လိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ်အဲ့ဆိုကျွန်တော်ဒီမှာကြည့်လိုက်ပါနော်10လပိုင်း13ရက်နေ့နောက်ပိုင်း date တွေပဲပြပြအောင်ကျွန်တော်တွေ့ရမယ်နော်ဒီမှာဆိုရင်ကျွန်တော်10လပိုင်း15 10လပိုင်း19ပြီးကျွန်တော်ဒီမှာ17လပိုင်းပေါ့နော် okay ဒီလောက်ဆိုရင်ကျွန်တော်နားလည်မယ်ထင်တယ်နော်အသုံးပြုချင်တော့ဆိုရင် clear fader ကိုကျွန်တော်ပြန်နှိပ်လိုက်ပါနော်နောက်တော့ကျွန်တော်ဒီ column နဲ့ဝင်လိုက်မယ်နော်ဒီ column နဲ့ဝင်ပြီးရင်ကျွန်တော်ဒီနေရာမှာကြော်ပဲကြည့်ချင်တယ်အဲ့တော့ကျွန်တော် select all ပြုတ်လိုက်မယ်ပြီးကျွန်တော်ကြော် select ပေးလိုက်မယ်ပြီးရင် okay နှိပ်လိုက်မယ် okay နော်ဒါဆိုရင်ကျွန်တော်တို့ကြော်နဲ့ပတ်သက်တာကြီးပဲကြာလာပြီဒီနေရာမှာကျွန်တော်တို့ product name နေရာမှာထပ်ပြီးတော့အသေးစိတ်ကြည့်မယ်ဥပမာကျွန်တော်တို့ကကြော်ရောင်းထားတဲ့ product တွေထဲမှာ laptop ကိုပဲကျွန်တော်တို့ကြည့်ချင်တယ် laptop လေးကြီးပဲကြည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ product name နဲ့ဝင်လိုက်မယ်ပြီးကျွန်တော်ဒီမှာ select all ပြုတ်လိုက်မယ်ဒီနေရာမှာ laptop ဆိုကျွန်တော်ရွေးလိုက်မယ် okay နော်အဲ့ဆိုကျွန်တော်ဒီမှာကြော်ရောင်းထားတဲ့တဲမှာ laptop တွေပဲပြပြအောင်ကျွန်တော်တို့တွေ့ရမယ်နော်ဒီမှာဆိုရင်ကျွန်တော် laptop တစ်ခုလေးရှိရပါတော့laptop တွေအများကြီးရှိမယ်ဆိုရင်ကျွန်တော် laptop တွေပဲကြာလာမှာပေါ့နော်ပြီးကျွန်တော်ဒီမှာ laptop မကြည့်ချင်ဘူးကြော်ရောင်းထားတဲ့တဲမှာကျွန်တော် laptop battery ကိုကြည့်ချင်တယ်ဆိုရင် laptop battery လို့ကျွန်တော်ရိုက်ထည့်လိုက် okay နော်အဲ့ဆိုကျွန်တော်ဒီမှာကြော်ရောင်းထားတဲ့တဲမှာ laptop battery နဲ့ပတ်သက်တာတွေပဲကျွန်တော်တို့ကြာလာပြီပေါ့နော်ဒီလိုမျိုးပုံစံနဲ့အသေးစိတ်စစ်ထုတ်ပြီးတော့ကြည့်လို့ရတယ်ပေါ့နော် okay ဒါလေးကျွန်တော်မလို့ချင်တော့ဆိုရင်ကျွန်တော်ဒီမှာ clear fader နှိပ်လိုက်ပါတော့ okay ဒီနေရာမှာဆိုရင်ကျွန်တော်တို့က column တွေအများကြီးကို fader ကြည့်ပြီးတော့ပြန်ဖြုတ်မယ်ဆိုရင်ကျွန်တော်တို့မှာတစ်ခုချင်းလိုက်ဖြုတ်နေရမယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တစ်ခုဖြုတ်မယ်ဒီမှာကြံသေးရပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာတစ်ခုပြန်ဖြုတ်မယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာအများကြီးလိုက်ဖြုတ်နေရတယ်အဲ့တော့ကျွန်တော်တို့တစ်ခါတည်းဖြုတ်ချင်တယ်ဆိုရင်ဥပမာကျွန်တော်ဒါလေးကိုကျွန်တော်ဒီမှာပြန်ရေးထားလိုက်မယ်နော်ဒီမှာဆိုရင်ကျွန်တော် fader column တစ်ခုကြည့်ထားတယ် okay ဒါလေးကျွန်တော်တစ်ခါတည်းတစ်ပြိုင်တည်းဖြုတ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာ data တွေကဒီမှာ clear ဆိုတာရှိရပေါ့နော် okay အဲ့လိုကျွန်တော်နှိပ်လိုက်ပါတော့ဒါဆိုရင်ကျွန်တော်တို့ fader တွေအကုန်ပြုတ်သွားတာကိုတွေ့ရမယ်နော်နောက်တစ်ခုကကျွန်တော်ဒီခေါင်းစဉ်က fader တွေပါအကုန်ပြုတ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ fader လေးကိုပြန်နှိပ်လိုက်ပါတော့ဒါဆိုရင်ကျွန်တော်တို့အကုန်ပြုတ်သွားပြီပေါ့နော်
Okay ကျွန်တော်တို့က fader အသုံးပြုမယ်ဆိုရင်ကျွန်တော်ဒီကနေသွားပြီးအသုံးပြုခြင်းဦးအဲဆိုကျွန်တော် shortcut နဲ့အသုံးပြုမယ်ပေါ့နော် shortcut နဲ့အသုံးပြုမယ်ဆိုရင် control shift ပေါ့နော် control shift အောင်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ fader ဝင်သွားတာကိုကျွန်တော်တို့တွေ့ရမယ်နော်ဒီ fader ကိုအသုံးပြုခြင်းကိုပြန်ဖြုတ်မယ်ဆိုရင် control shift အောင်ပြန်နှိပ်လိုက်ပါနော်ဒါဆိုရင်ကျွန်တော်တို့ fader မရှိတော့ဘူးပေါ့နော် Okay ဒီလောက်ဆိုရင်ကျွန်တော်တို့ fader အသုံးပြုနည်းအခြေခံသဘောတရားတွေကိုနားလည်လောက်ပြီလို့ထင်ပါတယ်နော်နောက်ထပ်နည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်ဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့နားမလည်တာတခုရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးတော့လို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်တက်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ